တနင်္လာနေ့ဒေသကြီးပိမျိုးနယ်ကလင်ကျေးရွာအုပ်စုရှမ်းကျောင်းဝန်ထမ်းရက်ကွက်ဝန်ထမ်းရှစ်လမ်းမှာဇန်နဝါရီလ23ရက်မွန်းလွဲ2နာရီခန့်ကမီးဖိုမီးကျင်းမီးကြံမှတဆင်မီးလောင်ပြီးနေအိမ်3လုံးမီးလောင်ကျွမ်းဆုံးရှုံးခဲ့ကြောင်းသိရပါသည်မီးလောင်မှုဟာရှမ်းကျောင်းဝန်ထမ်းရက်ကွက်ဝန်ထမ်းရှစ်လမ်းရှိဦးကြည်စိန်83နှစ်ရဲ့အလျား14ပြီအနံ24ပြီဒဏိမိုးထရန်ကပြင်ကင်းတက်ထက်နေမှာမီးစတင်လောင်ကျွမ်းခဲ့ခြင်းဖြစ်ပြီးအနီးနားမှာရှိတဲ့လူနေအိမ်နှလုံးသို့မီးကူးဆက်လောင်ကျွမ်းခဲ့ကြောင်းဘေးကင်မီးသက်ဦးစီးဌာနမှသိရပါသည်မီးလောင်မှုအကြောင်းရင်းမှာမီးဖိုမီးကျွေးမီးကြံမှတဆင့်မီးလောင်ကျွမ်းမှုဖြစ်ပွားခဲ့ကြောင်းတာဝန်ရှိသူများကဆိုပါတယ်မီးလောင်မှုနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်နိုင်ရေးစစ်ဆေးဆောင်ရွက်လျက်ရှိပြီးဘေးမြို့နယ်မှာယခုအပတ်အတွင်းမှာမီးလောင်မှု3ချိန်ဖြစ်ပွားခဲ့ပြီးလူ3ဦးထိခိုက်ဒဏ်ရာရှိခဲ့ကြောင်းသိရပါတယ်